अरु भैया जाओ लाए बाप ये ना रहे सब्जियों ने बाप ये ना ले न्याना भी बिना अरु बुद्धू जीव भी बिना ले चंदा पापी ला रहे तू बने याव जी शेरू लटाओ लगो डिबिया अब इनो अत्ता डाप बिना रो दूर बुद्धू जीव ले भैया जी में न्याना बिना रो ลูกเวจิมาตะชู่สุสุมนี่นี่เผ่าล่ะสึกก็ก้าวไล่แล้วละสึกบะตะชู่นักขานี่นี่สู่ดาตะลาไปเนี่ยเสียละจี้เนาะไอ้นักขานี่สู่ดาเนี่ยนักขาเนี่ยเปล่าไล่อติ้นเปล่าไล่แม่ย่วยเปล่าเนาะญัตนาลาบ่ไม่กัดหลุเนาะญัตนาลาบ่บาหลุแลแกเปล่าอย่า ญัตนาปินาลูจีโบอัตตตปินาพยาจีโบญัตนาลาโบไม่กัดหลุเดอัตตตาลาโบนกบัตตอหลุเดครับพี่เนาะญัตนาลาโบบาหลุแลนกูไม่ใช่ไม่กัดอากูอ่ะเลยเปล่าจริงอ่ะเนาะอะเต็นเนาะมาไม่กัดตมารีใช่เลยเนาะอะเต็นเนาะมาดิ ไอ้เมกัสဆိုတာခိုင်ခဏပဲချွေးထွန့်ပြတ်တယ်တလားเมกัสဆိုတာဘာဖြစ်ပြတ်လဲအဲ့လိုပဲအသေးတော်မှာเมกัสတမားတွေရှိတယ်ရှာအစ်ရှင်တော်ရှာအချိန်မီးဖုံးဆက်လိုက်တော့ကျွန်တော်အချိန်မီးစိတ်ခံမှာရှာဟာရှာအချိန်မီးဖုံးလက်ဆက်လဲဆိုဟာရှာကျွန်တော်မတည့်ရမှာဂရီပေးလိုက်တာရှာနောက်ပတ်နောက်ပတ်ဆရာကျွန်တော်လာမယ်နော်အဲ့တော့သူကဘယ်အချိန်မှာဆိုအစဉ်ပြေလဲဆိုရင်အသေးတော်မှာအမှန်ကဆွဲရမယ့
lu kho de wun yi ya ma mai ka lu yin tai ma gao no a lo di kne aku a pyo ro he ge ye lat ma di tami kanya ri ko pyin mo twa bayin ka nei lo si myo ko at pi lai thon di lu tan shin no wun jin no phaya ye lat ma no ba ko at tha le so yin nok ka pat do at tha de budu twa le so yin chan lo yong chi tu a yauk si dai ba twa le a la pyin mo budu ne mingla saung mo le ခရစ်တော်နဲ့မင်္ဂလာဆောင်ဖို့ဟာလေလုယာနော်ကဲဆိုလို့ရှိရင်အဲ့ဒီဘာနာကဘသူဟာလဲဆိုရင်ဘယင်ဘာနာအဲ့ဒီစင်ကြယ်စီတော်ဆေးကဘာအတွက်လဲဆိုလို့ရှိရင်သရိုသမီးတွေကိုအလှပြင်ဖို့အတွက်ထားထားတာနော်ကဲဆိုလို့ရှိရင်သရိုသမီးတွေကိုအလှပြင်ပေးရင်အလှပြင်မှာတော့ဘာဖြစ်မလဲလှမှာပေါ့အလှပြင်မှာတော့လှမှာပေါ့ကဲအလှပြင်လို့လှတာမှားလား ကိုလှတာမားလားပြောရအောင်ငါလှတာမမားဘူးပါရမီကလှနေတာဟဟလားပြုံးလိုက်တိုင်းလူချင်းနေတော့မတက်နိုင်ဘူးဟဲ့ဟဟလားနော်ကိုလှတာမားမောင်ကဲအဲ့ဆိုရှင်တင်လှလို့သူများကလှတယ်ပြောရင်မားလားတင်တော်လို့တော်တယ်ပြောရင်မားလားရှင်ပေါ်ရောက်လို့ပြိတ္တလက်ခုပ်တီးတာမားလားမမားပါဘူးမမဘူးလက်ခုတ်တန်ကြရင်တော့တင်မသွားလိုက်ဘူးဟုတ်ပြီနော်အဲ့တော့တင်လှလို့လှတယ်ပြောတာတော့မမဘူးဒါပေမဲ့အဲ့ဒီလှတယ်ဆိုတဲ့အတန်ကိုပဲတင်ချခြင်းနေရင်တော့တင်မသွားလိုက်ဘူးအခုသူ့ကိုပြင်ပေးနေရတဲ့အကြောင်းရင်းကမင်းကြီးမင်းသားတွေကဟဲ့အေးတတာနေလှလှကြီးလားလို့ပြောတဲ့အတန်ကိုသူကနေပြီးတော့တစ်ချိန်လို့ချခြင်းဖို့ အဲ့အတွက်ပြင်ပေးနေတာမဟုတ်ဘူးသူ့ကိုအလှပြင်ပေးနေတာမိကြီးမင်းသားတွေအတွက်ပြင်ပေးနေတာဗျင်အတွက်ပြင်နေတာလားအဲ့တော့ကျွန်တော်ရောက်စီတိုင်းကိုဖရာပြင်ဆင်ပေးနေရတဲ့အကြောင်းရင်းကလောကသားတွေကလက်ခုပ်တီးဖို့လားဖရာကတင့်ကိုလက်ခုပ်တီးဖို့လားလောကသားတွေကတင့်ကိုအာမေထူးဖို့လားဖရာကတင့်ကိုတာဓုခေါ်ဖို့လားတကယ်စစ်မှန်တဲ့ကျွန်တော်ရဲ့ထာဝရကာလရဲ့အာမခံချက်ဆိုတာလူတွေရဲ့အာမေထူးချက်န
ငယ်သားကောင်းအဲ့ဒါအောက်ကပြောမှလားအထက်ကပြောမှလား
चलो अठत दांग ना बढ़ाओ जी औ में ना ठाओ अरे डिगने अप्यूरो ही गए लम अठारे सी का तरु तो मिले अल्लाह पी मु अल्लाह पी पी ये अरे अल्लाह पी जिंगा बये तो पिया मा लूरे तो पिया मा मोहपु लू अचाई ले लाइ पिया मा मोहपु लू लखो डिबो पिया ना मोहपु तो अरे सुबादो इत डागा अल्लाह पी ने खामा तू आ लू अचाई का लू का सही आऊं चाई लो तू सही आऊं वो लू का लखो डी में बये मचाई लो शिये तू ये बे खाया मा อะตุเปียวมาฮะตะลอลูเรลักษณะนี่ล่ะจม้าโจม้าจม้าแลใจแกลูแลใจแกเนบาใจแลอี้ไม่จีบุบะเย็นบาใจแลอี้จีแกตีนบาใจแลอี้ไม่จีบุพะยาบาใจแลอี้จีแกอาเมนทุจะลูอใจแกไล่ไม่เปลี่ยนแลบะเย็นใจเปลี่ยนอาเมนทุจะอะเราอติบุโลเลยมั้ยอะตอดิกนี่อะนี่สินเจตีโตสีมโยกาตูโรโกอัลละเปลี่ยนน่ะบะเย็นตั่วเปลี่ยนไปนี่ล่ะลูลักษณะบ่เปลี่ยนไปนี่ล่ะหมอผู้บะเย็นลักษณะบ่เปลี่ยนเนี่ยลูเจนน่ะบ่เปลี่ยนน่ะบ่ผู
ဖျားဖို့တန်ရှင်းရမည်အကျဉ်းသူသည်မိမိရှူစရာဖို့ထိုနတ်သာပေါင်းတဲ့တူအောင်ဖော်၏ထိုသူသည်မိမိအမျိုးမှာပယ်ရှင်းခြင်းကိုခံရမည်ဟုမိန့်တော်မူ၏အဲ့တော့ဒီကနေ့ဖျားကကျွန်တော်တို့ကိုပြင်ဆင်ပေးတဲ့အခါမှာအတ္တဓာတ်တွေအောင်မြင်လာတယ်အတ္တဓာတ်တွေတန်ရှင်းလာတယ်အတ္တဓာတ်တွေလှပလာတယ်ဟုတ်ပြီနော်အတ္တဓာတ်တွေမင်္ဂလာဖြစ်လာတယ်ဒါပေမဲ့အဲ့ဒီအရာအလုံးသည် ကိုယ်ရောဖို့ဖြစ်တယ်စွာသောကျွန်တော်အမှုတော်ဆောင်တယ်ကျွန်တော်ရဲ့အမှုတော်ဆောင်ခြင်းကကျွန်တော်အစဉ်ပြေဖို့မဟုတ်ဘူးဖရာဘုန်းထင်ရှားဖို့ဖြစ်တယ်ကျွန်တော်ထင်ရှားဖို့မဟုတ်ဘူးဖရာထင်ရှားဖို့ဖြစ်တယ်အာမင်ထူးကြဟုတ်ပြီနော်အဲ့တော့ကျွန်တော်အမှုတော်ဆောင်တယ်ကျွန်တော်ချမ်းသာကြောင်းတက်တယ်ကျွန်တော်ပြည့်စုံဝတ်ရှိဥဆောင်တယ်ကျွန်တော်ရဲ့လုံးသမ्या ဆောင်သမ्या သည်ဖရာ